မင်္ဂလာပါဖြူပါရဲ့ vlog လေးတွေကနေပြီးတော့ပြန်ပြီးကြိုဆိုလိုက်ပါရစေ။အဲ့တော့ဒီတစ်ခေါက်ကတော့ဖြူပါလုံးမပေးပြတာကြာပြီဖြစ်တယ်ဖြူပါရဲ့ PR gift unboxing လေးကိုလုပ်ပေးခြင်းနဲ့သူလို့ရှိရင်တော့ Super Red Cosmetic ကနေပြီးတော့အစ်စ်ထုတ်ထားတဲ့သူတို့ရဲ့ပြစ်တိုင်းနောက် lipstick ဖြစ်ပါတယ်။ပြစ်တိုင်းနောက် lipstick ရဲ့ launch ပွဲလေးကိုလည်းဖြူပါတက်ရောက်ခဲ့တယ်။ကြာလဲကြာပြီ။လုံငယ်2လလောက်တာထင်တယ်။အဲ့တော့ဟိုလက်ဆောင်ကလည်းရောက်နေကြာပြီ။အဲ့တော့အဲ့ပွဲနေ့တော့ငါအာဖြူပါတို့ဒီ product ကပေါ့နော်အယောင်ပနေအောင်ရှိလဲဆိုတာလည်းမိတ်ဆက်ပေးခဲ့တယ်ပြီးတော့ဒီ product လေးအကြောင်းလည်းဖြူပါတို့မိတ်ဆက်ပေးခဲ့ပါတယ်အဲ့တော့ဒါပေမဲ့ဖြူပါရဲ့ပြဿနာဖြူပါမတုံးရသေးဘူးအခုလောလောဆယ်တော့ဖြူပါပစ္စည်းတွေသိမ်းရင်းနဲ့ဒီ box လေးကိုပြန်ပြီးတော့တွေ့တယ်ဆိုတော့ဖြူပါအခုအားလုံးနဲ့ do unboxing လုပ်မယ်ပြီးတဲ့အခါကျတော့ဖြူပါဒီထဲမှာပါလာတဲ့လက်ဆောင်လေးတွေကို try ပြပါမယ်6ဆန်းမှာဖြစ်တဲ့အတွက်ကြောင့်ဖြူပါနှာခမ်းကို scrub လုပ်ထားတယ်ဒါပေမဲ့ဒီ lipstick လေးကတော်တော်လေးကိုခုနောက်ပိုင်းခက်စားနေတယ်သူက matte lipstick မျိုးမဟုတ်ဖဲနဲ့အမ်ဘလိုပြောရမလဲ moisturize ဖြစ်တဲ့ lipstick အမျိုးအစားလေးဖြစ်ပါတယ် super red ကစပြီးတော့ထွက်တော့အောင်ဆိုလို့ရှိရင်တို့ကလုံးဝ matte lipstick နဲ့နာမည်ကြီးတာပေါ့နော်ဒါပေမဲ့အခုကသူအသွင်တစ်မျိုးပြောင်းပြီးတော့လုံးဝနှာခမ်းပေါ်မှာဆူဆူအီအီလေးခံစားရမယ် lipstick ကိုထုတ်ထားပါဗျာအဲ့တော့စလိုက်ကြမယ်နော်အဲ့တော့ဒီမှာဆိုလို့ရှိရင်တို့ကတော့ဖြူပါကိုလက်ဆောင်တိတိလေးပဲထည့်ပေးထားတယ်အဲ့တော့အဓိကတော့ဒီထဲမှာဆိုရင်တို့ရဲ့ဒီဖြူပါဆန်းသုံးမျိုးအတွက်နှာခမ်းညီ3မျိုးထည့်ပေးထားပါဗျာဒီမှာကတို့ရဲ့ color chat ဖြစ်ပါတယ် color chat ထဲမှာတော့ပြထားတာကအယောင်က11ယောင်ထွက်တယ်အယောင်က11ယောင်ထွက်တယ်ဒါပေမဲ့ဖြူပါစီကိုပို့လိုက်တာတော့3ယောင်နဲ့ပေါ့နော်โอเคကိစ္စတော့မရှိပါအဲ့တော့ဒီမှာဆိုလို့ရှိရင်တော့ PR gift တဲ့မှာသူကပြစ်တိုင်းတောင်ပုံစံလေးထည့်ပေးထားတယ်ပြစ်တိုင်းတောင်ဆွဲထုတ်အမ်းရတယ်ပြစ်တိုင်းတောင်လေးကိုချစ်ဖို့ကောင်းလဲပြစ်တိုင်းတောင်လေးထည့်ပေးထားတယ် KQ နောက်မှာ Super Red လို့ရေးထားတယ်ဘာပြောဒါလေးကိုအမှတ်တရအနေနဲ့တင်ထားလို့ရတာပေါ့နော်အယောင်နေရကြတော့လေမြမအခိယာနံပါတ်ရင်းနဲ့လုတ်ထားတာဖြစ်ပါတယ်ဖြူပါအစောရကဒီဥစ္စာတွေရောက်လာတော့တော်တော်ထူးဆန်းတယ်ဘာဖြစ်လို့ဆိုတော့တော်တော်ထူးဆန်းတယ်ပေါ့ဘာဖြစ်ဆိုတော့မြမစာဖတ်ရတာတခါလေးကြားလို့ရှိရင်သိမလားအခုတော့ဘာရကလေးလည်းမဟုတ်တော့မူဂျိုလည်းမဟုတ်တော့မြမစာကိုလောက်ထိတေချာမဖတ်တတ်ဘူးတွေဖြစ်နေသူတို့ကဒီဥစ္စာကိုနံပါတ်တွေပေးထားတာကမြမအခိယာနံပါတ်လေးတွေပေးထားတာဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင်ဖြူပါဖတ်ပြမယ်နာငယ်ကကြီးခွေကငယ်ကကြီးငါစာလုံးစာလိန်စာခွဲစမြင်စွဲညာနာငယ်ကတော့အဓိကဒါနီနီခင်စော်ရဲ့signature အတွက်ကိုသူကအနီအောင်လေးအတွက်ကိုနားငယ်ဆိုတော့တက်ထည့်ထားပါဘောနော်သူကကာကြီးရနဲ့ညအထိ color လေးတွေရှိပါတယ်အစီမှာရှိတဲ့အယောင်နံပါတ်တွေကတော့ဖြူပါစီမှာနားငယ်ပါတယ်အနီအောင်လေးပါပြီးညပါတယ်ပြီးရင်ဇာခွဲအပူပူပြီးရင်ကာကြီးပါပါတယ်ဖြူပါစီမှာပါတဲ့အယောင်ကတော့ဒီ3ယောင်ပေါ့နော်ညာတယ် okay အဲ့တော့အရင်ဆုံးသူတို့ရဲ့နံပါတ်ကြီးဖြစ်တော့အာနားငယ်ကိုအရင်ဆိုးပါမယ်နံပါတ်ကြီးဖြစ်တော့နားငယ်ဖြူပါအရင်ဆုံးလက်တွေမှာအရင်ဆိုးပြပါပေါ့နော်အဲ့တော့ဒါကတော့နားငယ်ဖြစ်ပါတယ်အနီရောင်မှအရန်ဆက်ဆက်လူစိတ်အနီရောင်မဟုတ်ဖဲနဲ့ငိမ့်တဲ့အနီဘက်ကိုသွားတယ်ပြီးအသားညူတဲ့သူတွေနဲ့လည်းဆိုးလို့ရမယ်ပုံစံမျိုးဖြစ်ပါတယ်အဲ့တော့ဖြစ်ပါအနီရောင်လေးကိုအရင်ဆိုးကြည့်ပါမယ်ဝေါတော်တော်လှတာပဲတော်တော်လှတာပဲချင်းချင်းဆိုရတာ first impression ဆိုရတာ first impression အရာဆိုလို့ရှိရင်နှာခမ်းပေါ်ကိုအဲ့လိုမျိုးတင်လိုက်ကြရအရန် smooth ဖြစ်တယ်နှာခမ်းကဘယ်လိုပြောရမလဲ lip balm နေပါတယ်ခမ်းမဆိုးနိုင်ဘူးနှာခမ်းပေါ်မှာကိုအဖက်လန်နေသည်ဖြစ်စေဘယ်လိုပဲဖြစ်ဖြစ်နှာခမ်းပေါ်မှာ smooth ဖြစ်ဖြစ်နဲ့တင်သွားတယ်ပြီးတဲ့ခါကျတော့အခုဆိုလို့ရှိရင်ဖြစ်ပါအားလုံးတွေ့လိုက်တဲ့အချိန်မှာဖြစ်ပါအောက်ကလေးကိုပဲဆိုးပြီးတော့မှဖြန့်လိုက်တဲ့ခါတော့မှာပဲတိတသာနဲ့နှာခမ်းအယောင်ထွက်တော့လှတယ်ပေါ့နော်အနီအောင်မလို့လားတော့မသိဘူးချို lipstick တွေရှိတယ် lipstick တွေကအနီဆိုလို့ရှိရင်ချို့အယောင်အရန်ထွက်လွယ်တဲ့ lipstick တွေကတော့အယောင်ထွက်တယ်အဲ့တော့အခုလောလောဆယ်ဖြူပါပုံသွင်းရတာလည်းလွယ်တယ်နှာခမ်းနှစ်ခုပုတ်လိုက်ရုံနဲ့တည်းဖြူပါမျက်နာပေါ်မှာကွက်တီကျတဲ့နှာခမ်းအယောင်နှာခမ်းဘယ်လိုရမလဲနှာခမ်းညီပုံစံကတက်သွားပါတယ်အဲ့တော့တော်တော်လေးလှတာပဲကြိုက်တယ်နှာငယ်လေးကိုကြိုက်သွားပြီနှာငယ်လေးကိုဆိုပြီးတော့ရန်ကိုကို confidence ရှိတဲ့ Taylor Swift လို့ခံစားလိုက်ရပါတယ်နီယောင် lipstick လေးရှာနေတယ်ဆိုလို့ရှိရင်တော့ Super Red ကနှာငယ်လေး try လုပ်ရတယ်အခုဆိုလို့ရှိရင်ဖြူပါကုနာဆိုထားတဲ့နှာငယ်ကိုဖြတ်လိုက်တာဖြတ်လိုက်တဲ့အခါမှာဒါကတော့ရိုးစက်ကူနဲ့ပဲဖြတ်တာပေါ့ तू ကဘာဖြစ်လို့လဲဆိုတော့ waterproof မဟုတ်ဘူးလုံးဝဒီတိုင်းပဲဘယ်ပြောမလဲပေါ့ပါပါဆိုးတဲ့နှာခမ်းလေးဆိုတော့အခုလောဆယ်ဒီအယောင်လေးလေးတော်တော်လှတယ်အဲ့တော့ဖြူပါခံစားလိုက်ရတာကဒီ lipstick ဒီအာသူ့ရဲ့ texture အရမ်းမဲဟိုဘယ်လိုပြောမလဲချောချောမွေ့မွေ့နဲ့ gloss လေးလို့ခံစားရတဲ့အပြင်ဟို stain လေးလို့ပဲနှာခမ်းပေါ်မှာအယောင်လေးကျန်ခဲ့တယ် lip stain နေဆိုတာပုံမှန်အပြင်နှာခမ်းပေါ်မှာအယောင်လေးတင်ပြီးကျန်ခဲ့တာကိုပြောတာပါ okay အခုတော့ဖြူပါကနောက်ထပ်ကကြီးဆိုတဲ့အယောင်ကိုဆိုးမှာဖြစ်ပါတယ်ကကြီးဆိုတဲ့အယောင်ကတော့နည်းနည်းလေးပိုင်းအောင်လို့ခေါ်မလားအဲ့လိုပိုင်းအောင်ပဲချမ်းသွားတယ်ပြီးတော့အယောင်ကတော့သူကနည်းနည်းဖြော့တယ်အရင်မေးကလေးဆန်တဲ့အယောင်မျိုးဖြစ်တယ်အဲ့အသားဖြူတဲ့သူတွေနဲ့လိုက်မယ်အသားညိုအရင်ညိုတဲ့သူတွေနဲ့ဆိုရင်တော့အဆင်မပြေလောက်ဘူးလို့ဒီအယောင်လေးကတော့အလုံးတွေ့တဲ့အတိုင်းပဲသူကပိုင်းအောင်လေးပိုင်းအောင်လေးကိုမှ
อ๋อบ่รู้ပြောမလဲเนเน่ညင်ညင်လေးပေါ့เนาะအခုဖြူဝဆိုးလိုက်တာဆိုอืมတော်တော်လေးလည်းမဆိုးပါဘူးလှပါတယ်ဖြူဝဒါပေမဲ့ဒီလိုပန်းရောင်မျိုးတိတ်မကြိုက်ဘူးဖြူဝအဲ့လိုအာတော်တော်လှတယ်ဖြူဝမေးဆိုကြိုက်မှာเนเน่ညင်နေအာပြီးတော့เนเน่ခိုးထုံးပတ်သွားလားမသိဘူးဘာပြောဒီနှကန်းလေးလေးကြောင့်အရန်ဂယ်လီဖြစ်တဲ့ကောင်မလေးတွေဆိုးလို့ရတယ်ဖြူဝထင်တာဒီဥစ္စာဆိုပန်းနီအနေနဲ့ဆိုးမယ်ဆိုလို့ရှင်လည်းတော်တော်လှတယ်လစ်စတစ်ရဲ့ texture ကိုဆိုးရတာအရန်စင်ပြေတယ်တထက်ထဲနေတယ်တော်တော်လှတယ်နောက်ကောင်မလည်းနေရတာပြောပြောပြောင်းဖြစ်ပြီးတော့ခံစားလို့ကောင်းပါတယ်။ Okay နောက်ဆုံးအယောင်လေးပါ။ဖြူပါစီမှာရှိတဲ့နောက်ဆုံးအယောင်လေးကတော့ညဆိုတဲ့အယောင်ဖြစ်ပါတယ်။ညဆိုတော့ညကသူတို့ရဲ့ color ချက်ထဲမှာအရင်ဆုံးအယောင်ဖြစ်တယ်။အနောက်ဆုံးကအယောင်အညိုလေးပေါ့နော်။အဲ့တော့ဝါဝေါချစ်ချစ်ကြိုက်တယ်ကြိုက်တယ်ဒီနှခမ်းကြီးကတော့သူ့ရဲ့အယောင်လေးကမဆိုးဘူးဒါပေမဲ့ဟိုဘယ်လိုပြောရမလဲအညိုမှနည်းနည်းကလော့ဒီလိုပြောင်ပြောင်ကြီးဖြစ်နေတဲ့ခါကျတော့နည်းနည်းလေးတော့တမျိုးတော့တမျိုးပဲခံစားရတယ်ဒါပေမဲ့တော်တော်လှတယ်အယောင်ထွက်လေးလည်းမဆိုးဘူးဒါပေမဲ့အဲ့လိုမျိုးဟိုနှခမ်းကြီးကိုအရန်အရင်နေမဆိုးတတ်တဲ့မိတ်ကလေးဆိုလို့ရှင်တော့ကြိုက်မယ်လို့မထင်ပါဘူးဖြစ်ပါဒီဥစ္စာကိုခုနကလက်မဆိုးတော့အရန်လှမယ်လို့ထင်တယ်ဒါပေမဲ့ဖြစ်ပါနှခမ်းပေါ်ရောက်တော့မလှဘူးတော့မဟုတ်ဘူးဒါပေမဲ့တိတ်သဘောမကြောက်နဲ့နဲ့ကွက်ချင်တဲ့ပုံစံရှိတယ်။ဘာလို့ဆိုဒီအယောင်ကနှခမ်းကွက်သွားလို့ရှင်ရင်ဥပမာနှခမ်းအထဲတဲ့ဟိုအနေနဲ့ကွက်သွားမယ်ဆိုရင်အရန်တိတာသွားရဲကွာအရန်တိတာပြီးတော့တိတ်မလှဘူး။ဒါပေမဲ့ဖြစ်ပါထင်တာတော့ကြာကြာဆိုလို့ရှင်သူ stain လို့မျိုးဖြစ်ပြီးတော့နှခမ်းမှာအယောင်ကျန်ခဲ့တယ်ဆိုတော့မဆိုးလို့ရှင်နဲ့ပြီးတော့ဒီဥစ္စာကိုနှစ်ထပ်သုံးထပ်ဆိုးလို့ရှင်မညီလို့ရှင်သူကနည်းနည်းအယောင်လေးနှခမ်းမှာအယောင်လေးထပ်နေတယ်ပေါ့နော်။အဲ့ဒီခံစားချက်ရှိတယ်ကျန်တာတော့ okay လေကျန်တာတော့ဟိုနှကန်းသားပေါ်မှာနေလို့ကောင်းတာပဲအဆင်ပြေတယ်မယ်အယောင်ကအချို့လူတိုင်းနဲ့အဆင်မပြေလောက်ဘူးလို့ပြောပါထင်တယ်အဲ့ဒီအယောင်လေးဆိုလာဒီလိုအညိုလေးကြတာလဲချို့ဖို့ကောင်းတာပဲအဲ့တော့ဒီဥစ္စာဆိုလို့ရှိရင်ပြောပါဖျက်လိုက်တဲ့ဖျက်လိုက်တဲ့ဆို stain ကျန်နေတဲ့ဟာလေးပေါ့နော်တော်တော်လေးဒီအယောင်လေးဆိုနည်းနည်း natural လဲဆန်ပြီးတော့နည်းနည်းအညိုဆိုးကျင်တဲ့ကောင်မလေးတွေ new ဆိုးကျင်တဲ့ကောင်မလေးဆိုရင်အဆင်ပြေမယ်လို့ထင်ပါတယ်မဆိုးပါဘူးဒီအယောင်လေးနော်အဲ့တော့ဖြူပါကို super red ကနေပြီးတော့ပို့ပေးလိုက်တဲ့ lipstick အယောင်၃ယောင်ကိုဖြူပါအားလုံးတစ်ချက် try ပေးလိုက်ပါရစေ။ဖြူပါတို့ long sweater တုံးကသူတေချာပြောခဲ့တာဆိုလို့ရှင်သူထဲမှာကလုံးဝ vitamin E ပါတယ် coconut oil ပါပြီးတော့သူတို့ဒီနှကန်းရဲ့ moisturize အဆို့ကိုထိန်းထားပေးနိုင်ပြီးတော့လုံးဝ smooth ဖြစ်တဲ့ texture ကိုလုပ်ထားတာဖြစ်တယ်။အဲ့ဒီအတိုင်းကိုဖြူပါတေချာခံစားရတယ်နှကန်းပေါ်မှာအရန်နေလို့ကောင်းတယ်နှကန်းပေါ်မှာဆိုးလို့ကောင်းတယ်ဆိုးပြီးလို့ရှင်လည်းစကားပြောလို့လည်းကောင်းတယ်နေလို့ကောင်းတယ်ပေါ့နော်အဲ့တော့နှကန်းကျန်းမာရေးအတွက်အဓိကလို့ပေါ့ပါပါနဲ့ lipstick ကိုချိုးခြင်းနဲ့အခုနောက်ပိုင်း matte lipstick တွေကိုပြင်သွားပြီးမဆိုးကျင်တော့ဘူးဆိုလို့ရှိရင်တော့ပြပါအခုဈေးကွက်ထဲမှာရှိနေတဲ့ super red ရဲ့သူတို့ရဲ့ပြစ်တိုင်းတော်လစ်စတစ်လေးကို try ရှိစေချင်ပါတယ်ပြပါလည်းအခု try ပြီးသွားတယ်ပြပါဒီ3ယောင်ထဲမှာဆိုလို့ရှိရင်နားငယ်ဆိုတဲ့အယောင်ကိုကြိုက်တယ်ဒီ2ယောင်ကတော့မဆိုးပါဘူးအဲ့တော့အခြားယောင်တွေလည်းမလောက်လို့တော့ပြောလို့မရဘူးသူတို့ထွက်သမျှအယောင်17ယောင်လုံးပြပါမ try ဘူးသေးဘူးပေါ့နော်အဲ့တော့ counter ရောက်လို့ရှိရင်တခြားအလုံးကိုသွားပြီးတော့ try ရှိစေချင်တယ်ကိုကြိုက်တဲ့အယောင်လေးကိုရွေးပြီးတော့ဝယ်ထားဖို့တော့မမေ့နဲ့တော့နောက်ပြပါနောက်ထပ်အလုံးကို peer give unboxing video အစ်တစ်လေးမှာပြန်ပြီးတော့တွေ့ပါမယ်ပြပါဒီ video လေးကိုသဘောကျတယ်ဆိုလို့ရှိရင် like and share လုပ်ပေးဖို့လုံးဝမမေ့နဲ့နော်တတား